cùm lùi có đâu bồi ống lạp lộ có đâu khi ta để ly ống tung thắp Zomichi Myodamia ye 2019 ni kwaru pwae daw ko India nangan New Delhi yo ma chin ba pyu lut ni ja la phit par de. Ito bangwa ken napatu konglen he. Yamsa ဒီကနေ့ပွဲတော်မှာဇိုမီချင်းမျိုးသားတထောင်ခန့်ပါဝင်ဆင်နွှဲခဲ့ကြပြီးချင်းရိုးရာတည်တရှိများသည့်ဆိုခြင်းရိုးရာအကမျိုးစုံတို့ဖြင့်ကခုံတည်ကျူးခြင်းများပြုလုပ်သွားခဲ့ကြပါတယ်။ဒေလီမြို့တော်မှာပြုလုပ်တဲ့ခွာရိုပွဲတော်ရဲ့အခြေအနေနဲ့တမိုင်းချင်းကိုပွဲတော်မှာပါဝင်ခဲ့တဲ့ကျင်းဆန်းကအခုလိုရှင်းပြပါတယ်။ဒါနဲ့ခွာရိုပွဲတော်ဒီမှာ မီရာတော့လည်းနေရှိပါပြီ။နေ့တိုင်းနေ့တိုင်းဒီတလင်းတို့မှာခွာရိုပွဲပါတယ်။ဒီမှာအနေဖြင့်ဒီခွာရိုပွဲရဲ့သမိုင်းကနေချင်းပြောပြချင်ပါတယ်။အရင်ခွာရိုပွဲနဲ့ဟာကျမတို့ကောက်တွေရိုက်သိမ်းပြီးချိန်ကြောင်းမှုတွေသိမ်းပြီးချိန်မှာအောင်ပွဲခံတဲ့အနေနဲ့လောက်တာဖြစ်ပါတယ်။အေးဒီရက်ကနှစ်ဆိုးတွေကိုမောင်းထုတ်တဲ့နေ့ဖြစ်ပါတယ်။အရင်ဘိုးဘွားခေတ်တုန်းကတော့အဲ့ဒီက ကျွန်တော်ပေပီးသားအလောင်းတွေရဲ့အယိုးတွေကိုတန်ရှောင်းထားပြီးမှအဲ့အယိုးတွေကိုပူဇော်တဲ့နေ့ဖြစ်ပါတယ်။ပွဲတော်ပြုလို့ရခြင်းအကြောင်းရင်းကိုခရီးရန်တရားဟောဆရာတူဖြစ်တဲ့ကိုစံပီးကအခုလိုရှင်းပြပြောဆိုသွားခဲ့ပါတယ်ခင်ဗျာ။ဒီခရိုပွဲကျင်းပရခြင်းအကြောင်းရင်းကတော့ကျွန်တော်တို့ဒီဖက်မှာရောက်နေတဲ့ အထူးသဖြင့်ချင်းလိုမျိုးတွေရဲ့အခါအားလျော်စွာကျွန်တော်တို့ကျင်းပမဲဖြစ်နေတဲ့ခရိုပွဲကိုလူငယ်မောင်မယ်များအနေနဲ့ထိမ့်တိုင်းနိုင်ဖို့အတွက်တော်လကောင်းကျွန်တော်တို့ဒီမှာရောက်ရှိနေတဲ့ညီကိုမောင်နှမများနဲ့တငီးတငွဲ့တီးဖြစ်အောင်အိန္ဒိယရောက်ပြီးသားကျွန်တော်တို့အမျိုးတွေရဲ့မြန်မာပြည်မှာရှိတဲ့မျိုးတွေရဲ့သလုံးတော်အသေးနဲ့ပေါ့ကျွန်တော်တို့ စီစီလုံးလုံးနဲ့ကျွန်တော်တို့ယူရောက်ကိုထိမ့်သိမ့်ချင်းဖြစ်ပါတယ်လူငယ်နောင်လာနောက်သားများအတွက်လည်းအတူယူခုရံအတွက်လည်းဖြစ်ပါတယ်ကောင်းမြတ်လာတဲ့အစီအစဉ်ဖြစ်တယ်အကုန်လုံးဒီနေ့မှာပါဝင်တဲ့လူအကုန်လုံးကပျော်စင်ကြတယ်လို့ကျွန်တော်အနေနဲ့မြင်ပါတယ်